အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့တင်ဆက်ပေးမှာတော့အစင်းလာပြီးအတန်ကောင်းစေတဲ့ဂါရာကျင့်စဉ်ပဲဖြစ်ပါတယ်ခင်ဗျာတောင်းထားတဲ့မိတ်ဆွေတူတွေကျွန်တော်မျှဝေပေးခြင်းပဲဖြစ်ပါတယ်ခင်ဗျာကျွန်တော်မိတ်ဆွေတွေညီကောင်မောင်နှမတွေခုံးရသားသမီးတွေအားလုံးပဲအတုံးလုံးအတုံးချောင်းလောင်ကျွန်တော်ပြန်လည်မျှဝေတက်ဆက်ပေးခြင်းပဲဖြစ်ပါတယ်ခင်ဗျာအစင်းလာစေတဲ့အတန်ကောင်းစေတဲ့ရုပ်ချောစေတဲ့အတန်ဩဇာကောင်းစေတဲ့ကြည်နေအေးမြစေတဲ့အစွမ်းထက်ကာရာကျင့်စဉ်ပဲဖြစ်ပါတယ်ခင်ဗျာဒီကျင့်စဉ်ရောတောင်းထားတဲ့မိတ်ဆွေတူတွေမျှဝေပေးရင်ကျွန်တော်မိတ်ဆွေများအတွက်ပါပြန်နဲ့မျှဝေပေးခြင်းပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့တွေဒီကျင့်စဉ်ကိုကျင့်လို့ရှိရင်ကျွန်တော်တို့တွေရုပ်တွေကြည်နင်းလာစေတဲ့အေးမြလာစေတဲ့တောက်ပလာစေတဲ့ချောမောလပလာစေတဲ့ပြီးကျွန်တော်တို့အတန်တွေအေးမြလာစေတဲ့အတန်တွေကောင်းလာစေတဲ့ဩဇာအာဏာတွေရှိလာစေတဲ့တကယ်ကိုအဆုံးထက်တဲ့ကာရာကျင့်စဉ်ပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့တွေကျင့်မှုအတွက်ကျင့်မှုကျင့်နေရလဲအရင်ကလွယ်ဦးလာပါတယ်45ရက်တိတိအတိထံမှာဖြစ်ပါတယ်45ရက်တိတိကျင့်မှာဖြစ်ပါတယ်ပထမအဆုံးကျွန်တော်တို့တွေဒီကာရာကိုပထမအဆုံးတွေ့နေသပြီးဒီကာရာကို45ကောက်အရင်ရွတ်အောင်မှာဖြစ်ပါတယ်ရွတ်မဲ့ကာရာတို့ကြီးကတော့တုဘလက္ခဏတံပံတော်တုဝနဝနဝါဘဝေမြတ်မာတော်ကရဝိကပါဏိစဇာတိဇာတိယံကျွန်တော်နောက်တစ်ခေါက်ထပ်ပူဇော်ပေးပါမယ်ခင်ဗျာသူဘလက္ခဏတံပံတော်သူဝနဝနဝါဘဝေမြတ်မာတော်ကရဝိကပါဏိစဇာတိဇာတိယံကျွန်တော်နောက်တစ်ခေါက်ထပ်ပူဇော်ပေးပါမယ်ခင်ဗျာသူဘလက္ခဏတံပံတော်သူဝနဝနဝါဘဝေမြတ်မာတော်ကရဝိကပါဏိစဇာတိဇာတိယံမှာဖြစ်ပါတယ်ဒီကာရာတို့45កောက်အရင်ဆုံးဒီကာရာတို့တွေ့နေရမြင်စပြီးတော့45កောက်ရွတ်မယ်45កောက်ရွတ်လို့ရှိရင်ကျွန်တော်တို့တွေကိုယ့်ရဲ့ဓာတ်ပုံကိုကြည့်ပြီးရွတ်မှာဖြစ်ပါတယ်ကိုယ့်ဓာတ်ပုံကိုထုတ်လိုက်မယ်ဖုန်းနဲ့ရိုက်တာပဲဖြစ်ဖြစ်ကိုယ့်ရဲ့ဓာတ်ပုံကိုကြည့်ပြီးရွတ်မယ်ကိုယ့်ဓာတ်ပုံကိုကြည့်ပြီး45កောက်ရွတ်မှာဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်တို့တွေရေချိုးတယ်5កောက်ရွတ်မယ်တနက်ခါလိမ့်တယ်5កောက်ရွတ်မယ်အင်ဂျီလဲတယ်ငါးကောက်ရွတ်မယ်ကျွန်တော်တို့အမျိုးသမီးတွေဆိုလို့ရှိရင်အမွှေးနဲ့နာတွေလိမ့်မယ်ရေမွေးတွေဖျန်းတယ်အဲမိတ်ကပ်တွေတနက်ခါတွေလိမ့်တယ်အမျိုးသားတွေဆိုလို့ရှိရင်ခေါင်းဖီးလိမ့်တဲ့အချိန်တွင်ငါးကောက်စီရွတ်ထားမယ်ကျွန်တော်အဲ့ဒါတော့45ရက်တိတိပေါ့နော်တရက်မှပြည့်လို့မရပါဘူး45ရက်တိတိရွတ်မှာဖြစ်ပါတယ်45ရက်အတွင်းမှာ45ရက်အတွင်းမှာကျွန်တော်တို့ရံဖြစ်တာတွေစိတ်ဆိုးဒေါသထွက်တာတွေညူစုဆောင်းမြောင်းတာတွေအဓိကတော့ရံဖြစ်တာတွေလုံးလို့မရပါဘူးလူကြီးတိမလူကြီးတုမဆရာသမားတွေကိုနှုတ်တလန်ပန်းတလန်တွေနဲ့ပြန်ရံတွေ့တာတွေမိဘဆရာသမားတွေကိုပြန်ခံပြောတာတွေလုံးလို့မရပါဘူး45ရက်အတွင်းမှာအထူးသတိပြုမှာဖြစ်ပါတယ်မိတ်ဆွေတို့ဒီကြည့်စဉ်ကိုမကျင့်ခင်ဓာတ်ပုံကိုကိုဓာတ်ပုံအရင်ရိုက်ထားမယ်ပြီးရင်ကျင့်ပြီလို့ရှိရင်ဓာတ်ပုံတပုံထပ်ရိုက်လိုက်ပါလုံးဝကွာခြားသွားတာကိုတွေ့ရပါပဲကျွန်တော်အမှန်ခံပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့ဒီနေ့တိုင်းပဲ45ရက်တိတိပုံနော်45ရက်တိတိရွတ်မယ်ပြီးရင်ကျွန်တော်တို့တွေညဘက်ပုံတော့ညဘက်ကြလို့ရှိရင်ပဒီတစ်ပတ်ပြည့်အောင်စိတ်မှဖြစ်ပါတယ်ခါရာတစ်ပုတ်ပြီးခါရာတစ်ပုတ်ပြည့်အောင်ဆိုမယ်ခါရာတစ်ပုတ်ပြီးရင်ပဒီတစ်လုံးချခါရာတစ်ပုတ်ပြီးရင်ပဒီတစ်လုံးချခါရာတစ်ပုတ်ပြီးရင်ပဒီတစ်လုံးချပြီးတော့တစ်ပတ်ပြည့်အောင်စိတ်မှဖြစ်ပါတယ်တစ်ပတ်ပဲစိတ်ပါဟုတ်ကဲ့သူဘလက္ခဏတံပံတော်သူဝနဝနဝါဘဝေမြမတရောကရဝိကဘာနိစဇာတိဇာတိယံအနတ်တိပဲလေရတော့ကျွန်တော်ရွှေစင်းကဲ့သို့အစင်းရှိပြီးပြမမင်းကဲ့သို့အတန်ရှိခြင်းကရဝိတ်ငဲ့သို့တာယာသောအတန်ရှိခြင်းတို့နှင့်ပြည့်စုံနိုင်သောအစင်းလာ၍အတန်ကောင်းစေသောဂါရာကြီးပဲဖြစ်ပါれခင်ဗျာပထမဆုံးစတုရနေ့ကိုတော့ပထမဆုံးဒီဂါရာကိုစတုရနေ့တို့45ရက်ဒိဋ္ဌံမှာဖြစ်တဲ့တော့ကြောင့်မို့45កောက်ရွတ်မယ်45កောက်ရွတ်ပြီးတာနဲ့ကျွန်တော်တို့တွေနောက်ကြံတဲ့အချိန်တွေကတော့9កောက်စီပဲရွတ်ပြရမှာဖြစ်ပါれအင်းကြီးလဲလဲ9កောက်ရွတ်မယ်တနခါလိမ့်လဲလိမ့်နိုင်အင်းကြီးလေတိုင်းလိမ့်နိုင်ရေချိုးတိုင်းချိုးတိုင်းငါးကောက်စီရွတ်မယ်ကျွန်တော်တို့ခေါင်းဖီးတိုင်းဖီးတိုင်းငါးကောက်ရွတ်မယ်မှန်ကြည့်တိုင်းကြည့်တိုင်းငါးကောက်ရွတ်ပါဗျာ။မှန်ကြည့်နေငါးကောက်ရွတ်ဖို့မမေ့နဲ့တနခါလိမ့်နေငါးကောက်ရွတ်ဖို့မမေ့နဲ့ပြီးတော့ညတိုင်းညတိုင်းမှာပတိတစ်ပတ်စိတ်ဖို့တည်းမမေ့ပါနဲ့ခင်ဗျာတရက်မှပြည့်လို့မရပါဘူး45ရက်အတွင်း45ရက်တိတိလောက်မှဖြစ်ပါတယ်ခင်ဗျာ45ရက်အတွင်းမှာကျွန်တော်တို့တွေပဒီကိုလည်းပြည့်လို့မရပါဘူးတနခါလိမ့်တိုင်းအင်ဂျီလဲတိုင်းရေချိုးတိုင်းမှန်ကြည့်တိုင်းအလားပြင်းတိုင်းမှာအဲ့ဒီကားကို
ငါးကောက်ရုပ်ဖွားပွားများမှုလိုပါတယ်ဒါဆိုရင်ကျွန်တော်တို့45ရက်အတွင်းမှာထူးခြားသိသာသွားကျွန်တော်တို့ရုပ်တွေကျွန်တော်တို့အစင်းတွေအတန်တွေကအေးမြသွားစေတယ်ကြည်လင်သွားစေတယ်တောက်ပသွားစေတယ်အများသူငါကြည်လိုက်လို့ရှင်ဘွင်းကနေရှင်းကနေဖြစ်သွားစေတယ်နော်ကိုယ့်ရဲ့အတန်ကိုယ့်ရဲ့ဩဇာကြောင့်ရှိန်သွားစေတယ်တဲ့ကိုအဆုံးထပ်ပြီးအကျိုးပေးလာတဲ့ခါရာကျင့်စဉ်ပဲဖြစ်ပါတယ်ခင်ဗျာတောင်းထားတဲ့ညီငယ်တို့အတွက်မြောက်ဝင်တက်ဆက်ပေးရင်ကျွန်တော်မေးဆိုရင်ညီကောင်မောင်နှမတွေအားလုံးတက်ပါကျွန်တော်မြောက်ဝင်တက်ဆက်ပေးလိုက်ပါတယ်ခင်ဗျာတကယ်ကိုအကျိုးရှိတဲ့အသုံးလဲအသုံးဝင်လာပါတယ်ခင်ဗျာဟုတ်ကဲ့ကြည့်ရှုနားဆင်ပေးတဲ့အတွက်အားလုံးထူးကျေးဇူးတင်ပါတယ်မေးဆွေတို့မတိတာမရှင်းနိုင်ရှိရင်လည်းကွန်မမမေးကြလို့ရပါတယ်မေးဆွေတို့တိလို့သောခါရာမန္တန်ရေရအကြောင်းရာတွေကျင့်စဉ်နေရှိလို့ရှိရင်လည်းကျွန်တော်ကွန်မန့်မှာတောင်းခဲ့လို့ရပါတယ်ကျွန်တော်ချက်ချင်းပြန်လည်ဖြေချပေးပါရခင်ဗျာဟုတ်ကဲ့ကျွန်တော်ဗီဒီယိုလေးရမိတ်ဆွေတူတယောက်အတွက်အကျိုးရှိသွားရင်လည်းကျွန်တော်ဗီဒီယိုလေးကို like and subscribe တွေလုပ်ပေးခဲ့ဖို့လည်းကျွန်တော်တောင်းဆိုချင်ပါတယ်ခင်ဗျာဟုတ်ကဲ့မိတ်ဆွေအားလုံးထူးကျေးဇူးတင်ပါတယ်မိတ်ဆွေအားလုံးပဲအစင်းလာပါစေအတန်ကောင်းကြပါစေဩဇာအာဏာတွေရှိကြပါစေမြင်းတကာမြင်းလူချစ်ပြီးအေးမြကြပါစေခင်ဗျာ